ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကိုလာဆိုးဝေးရေးသားတဲ့နှစ်နှစ်ဆက်တိုက်အနှုတ်လက္ခဏာပြလာနေပြီဖြစ်တဲ့မြမစီးပွားရေးဆိုတဲ့စောင်းပါလီပဲဖြစ်ပါတယ်။အမေရိကန်ဒေါ်လာလျင်2500ကျပ်အထိဖြစ်လာနေပေမဲ့မင်းအောင်လိုင်ဦးဆောင်တဲ့အာနာသိန်းအဖွဲ့ဟာလူများထမင်းမငတ်သေးတဲ့၍၎င်းတို့ရဲ့အုတ်ချုပ်မှုအောင်မြင်နေပြီလို့ကိုကျော်ကိုပုတ်ခါနှင်းသိမ့်နေကြရပြီဖြစ်ပါတယ်။နိုင်ငံများအလိုက်ရင်းနှီးမြှုပ်နှံသင့်မသင့်အမြဲလိုဆန်းစစ်ပေးတဲ့ Fish Group မှာမြန်မာဟာယခုအနေအထားကို2028အထိအဖက်ဆယ်နေရအောင်မယ်လို့ခန့်မှန်းချက်ထုတ်ပြန်လာခဲ့ပါတယ်။လက်တလောပြည်လဲသွားမယ်အလားအလာလုံးဝမရှိလို့ဆိုပါတယ်။စက်တင်ဘာလမှာကုန်မဲ့ဘတ်ဂျက်ရာသီအတွက်တိုင်းပြည်စီးပွားရေးဟာ 5.5 ရာခိုင်နှုန်းထပ်မံကျဆင်းအောင်မယ်လို့ခန့်မှန်းထားပါတယ်။ရှိလများမှာစိန်ခေါ်မှုများအပြင်းထန်ရင်ဆိုင်ရလိမ့်မယ်လို့လည်းဆိုပါတယ်။အာနာသိမ့်ပြီး18လအတွင်းလူပေါင်း2100ခန့်သေဆုံးပြီးတောင်းနဲ့ချီပြီးအဖမ်းခံထားရတဲ့အပြင် UNHCR စည်ရင်းများရအိုးအိမ်စွန့်ခွာထွက်ပြေးနေရသူပေါင်း13,000ရှိနေပြီဖြစ်တယ်လို့သိရပါတယ်။လူမှုစီးပွားရေးအထွေထွေကြက်တဲမှုကြီးကြောင့်လူမှုအတွင်းမကျေနပ်မှုများတိုးပွားလာသည့်ထက်တို့ဘွာလာနေပြီးလက်နက်ကင်တိုက်ခိုက်ရန်ဝန်လေးကြတော့မီမဟုတ်ထို့အတွက်လူမှုစီးပွားအခြေခံအဆောက်အုံများပို၍ပြိုလဲလာဖို့ရှိနေပြီးလုပ်ငန်းများပုံမှန်မလဲပတ်နိုင်တော့ဘဲထိခိုက်လာတော့မှဖြစ်တယ်လို့ Fix အစီရင်ခံစာကဆိုပါတယ်အကယ်၍2023မှာကမ္ဘာကုန်စည်ဆေးနှုန်းများကျဆင်းလာပြီးငွေဖုံးပွားမှုနှုန်းရော့ကျလာမည်ဆိုကမြန်မာရဲ့စီးပွားရေးတိုးတက်မှုဟာ 1.3 ရာခိုင်နှုန်းထိပြန်မြင့်တက်လာနိုင်တော်လဲကျဆင်းလာနေတဲ့လူဦးရေတဝက်နီးပါးဆင်းရဲတွင်နက်လာနေတဲ့လူမှုအဆင့်အတန်းကိုမူတိုးတက်အောင်လုပ်နိုင်စွမ်းမရှိသည့်ပမာဏလို့ The Diplomat ဆောင်းပါးမှ Fish ကိုကိုးကား၍ရေးသားထားပါတယ်ထိုအနေထားရောက်နေတဲ့အတိုင်းကိုကျော်ကိုတက်နေတဲ့အကျန်းဖတ်သမားမင်းအောင်လိုင်းဟာမိတို့သောဝေဖန်မှုမျိုးကိုမဆိုသူတို့ကတော့ဒီလိုပဲပြောမှာပေါ့ဟုအမြဲလိုပယ်ချတတ်လိရှိသည်ကပို၍ဆိုးလာဖို့သာရှိပါတော့တယ်တကဘာလုံးစစ်ဘေးနဲ့ကယောဂါဘေးကြောင့်မနေ့ရုံးကန်နေရချိန်မှာမြန်မာဟာစစ်တပ်ကတူကြောင်းပညာမျှဖြင့်တက်၍စီးပွားရေးစီမံအုပ်ချုပ်နေခြင်းကိုခံနေရတဲ့အပြင်မိသည့်နိုင်ငံမိသည့်ဗန်လုပ်ငန်းများကမှငွေတပြားတစ်ချက်မှချေးယူ၍မရတရုတ်တို့ပင်ပြန်မရနိုင်ငံချေးမီမဟုတ်တော့တိုင်းပြည်စီးပွားရေးကပြိုလဲလူမတက်ဖြစ်လာနေပါတယ်တိရီလင်္ကာထက်ပင်ပိုဆိုးဖို့ရှိနေပါတယ်တိရီလင်္ကာဟာဒေဝလီခံခဲ့ရတော့လဲနိုင်ငံကိုပြန်အဖက်ဆယ်ဖို့ငွေချေးရန်နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ IMF နဲ့ဆွေးနွေးနေပြီဖြစ်ပါတယ်လက်ရှိမြန်မာပြည်အနေထားကမင်းအောင်လိုင်းနဲ့အဖွဲ့ရှိနေ၍ကတော့ပြစ်ထားရမိတာဖြစ်ပါတယ်။ဤဒီကမြန်မာပြည်အတွက်တိရီလင်္ကာနဲ့မတူတဲ့အကျက်အတဲကြီးကျလာနိုင်ပါတယ်။ယခုပင်အော်ရီဒူဟာလုပ်ငန်းများလက်လွဲရောင်းချရန်ဆွေးနွေးနေပြီဖြစ်တယ်လို့စင်ကာပူသတင်းဌာန Channel News Asia မှအထူးသတင်းတပုတ်အဖြစ်ဖော်ပြလာပါတယ်။တန်ဖိုးမီများနဲ့ရောင်းချမိကိုမသိရသေးတော့လဲဝယ်ယူနိုင်ရန်အလားအလာရှိသူ၃ဖွဲ့ရှိနေတယ်လို့ဆိုပါတယ်ထိုတိုင်းဆိုက MBT နဲ့မိုက်တဲသာကြံတော့၍အခွန်ငွေများလဲ၎င်းတို့ပေးသလောက်သာရတော့မှာဖြစ်၍ထပ်မံဆုံးရှုံးရဖို့သာရှိလာနေပါတယ်လာရောက်ရင်းနှီးမြှုပ်နှံမဲ့ကုမ္ပဏီများလဲမြန်မာနိုင်ငံမှာလုပ်မိဟုဗဇက်ဟလိုက်တီနဲ့မိသူများငွေထုတ်ချေတော့မီမဟုတ်ကျွေးဆက်ခွင့်မပြုဟုသောအမိန့်ကြောင့်အရင်းမင်ပြန်ရဖို့လမ်းမမြင်ထို့သောကျွေးဆက်ခွင့်ပိတ်ပင်လိုက်ခြင်းတည်းကပင်ဒီဝါလီခံဖို့ကနဦးခြေလမ်းပင်ဖြစ်တယ်လို့ AOD သတင်းကထောက်ပြလာခဲ့ပြီဖြစ်ပါတယ်။ဆရာနာသိန်းအဖွဲ့အတွက်အခုကတည်းကသာထွက်ပေါက်ကတယံဇာတပစ္စည်းများပင်ဖြစ်ပါတယ်။ထို့မှရရှိလာသောနိုင်ငံခြားငွေများကိုတိုက်လီရင်များဘုံကျဲရန်ဇယိတ်အတွက်မဖြစ်မနေဖယ်ထားရန်လိုလာ၍ပိုသည့်ငွေများဖြင့်လဲပတ်ရဖို့သာရှိနေပါတယ်။လက်ရှိတွင်လက်ဝယ်ရှိဒေါ်လာငွေများပြက်လက်လာနေလို့အရင်ကလိုဈေးကွက်သို့ထုတ်မရောနိုင်ဖြစ်လာနေပါတယ်။ကျန်ရမရဖြစ်လာသောအာဏာသိမ်းအဖွဲ့ဟာ
အာဆီယံထူးတန်တမန်ကိုထပ်မံပိတ်ဖက်၍နိုင်ငံတော်တိုင်ပင်ခံဒေါင်ဆန်းစုကြည်နဲ့ပေးတွေ့တော့မည်ဖြစ်တယ်လို့ယူဆရပါတယ်။ပရက်ဆော့ဟွန်းအားကုလအထွေထွေညီလာခံမတိုင်မီစက်တင်ဘာလလယ်မှာမြန်မာပြည်သို့နောက်တစ်ခေါက်ထပ်လာဖို့ရှိတယ်လို့ Channel News Asia နဲ့တွေ့ဆုံခန်းမှာထုတ်ပြောလာပါတယ်။ပရက်ဆော့ဟွန်းအားယူသွတ်နေသူမဟုတ်ကဒေါင်ဆန်းစုကြည်နဲ့တွေ့ခွင့်မရဘဲတတိယအကြိမ်ပြန်လာမည်မဟုတ်သူ၏အဆိုအရဒေါင်ဆန်းစုကြည်နဲ့တွေ့ပြီးမြန်မာနိုင်ငံရဲ့အနာဂတ်အပေါ်သူမရဲ့အမြင်လက်ရှိအကျက်တဲမှာမိတို့ယုံထွက်နိုင်မီအစရှိသူတို့ကိုမေးမြန်းမယ်လို့ဆိုပါတယ်ပရက်ဆော့ဟွန်းဟာမြန်မာပြည်သူများလုံးဝလက်မခံနိုင်တော့သောအမျိုးသားရင်ကြားစစ်ရေးဆိုတဲ့ politically incorrect စကားအားပြောနေသည်၍မိတို့များအောင်မြင်နိုင်မီမဟုတ်လှုပ်ချင်တာလှုပ်ပြီးအရင်လိုပြန်ပြီးတင့်တင့်မြက်မြက်နေသွားကြရအောင်ဆိုသည်ကိုမိသူလက်ခံနိုင်ပေမည်။ယခုပြည်သူတို့ဤတော်လန်ရေးသည်ငြိမ်းငြိမ်းရရယူဖို့မဟုတ်တိုင်းပြည်အနာဂတ်အတွက်အမြဲလိုစူးညောင်းခလုတ်ကြီးဖြစ်နေတဲ့စစ်အာဏာရှင်စနစ်အားအမြင့်မှဆွဲနှုတ်ရန်ပင်ဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။ရုံမှရက်ဆက်အကြမ်းဖက်စစ်အုပ်စုမုတ်ချကြဆုံးရမယ်။